ခွင့်ပေးတာတခုနဲ့ကျေးဇူးတင်ပါတယ်အားကိုးတရားမရှိပေမဲ့ဘဝကိုတယောက်တည်းယုံကံပါမယ်ဖေမေသာစင်ပြေသေးအမြဲနော်အမောင်နဲ့တယောက်တည်းသားတယောက်ကြောက်လဲရှိပါလေမျက်နှာလိုသာနေစေမည်စိတ်နေမြတ်ဖျားရှိထမ်းမှစူတွေတောင်းနိုင်ကိုခြင်းနဲ့မိဘတွေမရှိတော့လေဘဝကဘလို့လို့တိတ်ပဲရှိမလဲဖေမေရဲ့တကယ်သာရှိသေးရဲ့ပြန်ခဲ့ပါလားတာတောင်းဆိုမှုကြပါလေ